นธรรมกูนี่มีละเสร็จเย็นเน้นละนี่อย่างกูมิวอินเดนิเนอร์บิสเนสเซนต์ดับมาสลีนี่มีอุปเทศยาสุนุบวยมีปฏิมาเจ็บมากนรุทีสุนุบวยยาที่ยังพอดยาโรงเกลเลตบาวอดมาที่ยาโรงยากนาเลเอาตบาวเอาเอาสุนุยาเนาะแล้วจะนรุดูดูดีปีเนียร์ปีเนียร์สุราฮาปีอาชิงาติมปีเกเรตบาวอดปีเนียร์เอลิตบาวอดปีเนียร์ที่ฮาเนาะที่ลุโลกามาสิงเงียร์ลุดารุชาพุยตุยสิทาเรปีเนียร์เนเนาะมาดูเซมเนเนปีเนียร์ปาปีเนียร์เราอยู่อยู่เปียวเนี่ยเพราะว่ายังมีปีผู้งานเลบุพิจารณาติญญาปีอาวะเนาะเออเพราะว่ายังมีปีผู้งานเลบุสุราฮาเลเวลูปิญญาชีวิตมีมิวมิวเนี่ยเพราะว่าเยอะเทพเอกุพบพิจารณ์เนาะจดสุจารณ์หรือพิจารณ์หัวใจเรียบที่เป็นนามาปาเรพอเนี่ยปัดเด็ดเจ้าอย่างยากาเลยเนาะที่ขำมันดีเนี่ยดุยเนี่ยพิโอทาเลยตบาวดียามยุมหูบาเลยเนาะเอริเจกูติดใจจ้านั่นลงดุยามเอริพิอาเชนติดยาปีเกเรปิญญาเยมยาหาตะเคอาหุสีโลตบาวดียาบอมาชิคันบิโรทีปัญญายักกุติท่องนะปัญญายักกุเพียงนี้เนี่ยก็บอกลาระบาเรื่องก็เพราะว่าเนี่ยปัตติเจ้าญาญากุติท่องนั่นแหละอ๋องติจับเรื่องปัญญาเนาะเออเอริมาเรื่องการอาภิญญาเช่นติจับเรื่องจนรูปมาดึงสิ่งนี้เลยที่ขันดากุให้ขันดากุเนี่ยดูด้วยปีโรสิ่งนี้เลยสิไอ้สิ่งเนี่ยกูเน้นนะคู่หาสิ่งสำคัญอะไรลูกดีลูกเนาะอายุลูกดีลูกนี่เนี่ยที่ขันดายุบหนังตบะขันดางาบะที่ลูกดีลูกนี่เนี่ยตบะวัดเสจิเนาะลูกดีลูกนี่เราเนาะตบะวัดเสยันเดียจิลูกขอไล่จับไปลูกสิ่งสำคัญเล็บปันมีเดียตบะสิลูกอ่ะเนาะเอลูเซนเซมเปียเลปานิเรตบาวะเสจิเนาะเอริตบาวะเซเนปัตเตลูจินอรุพยาชิงะติติจาจานาเลออเตมปีเรเฉจารอริเสยกะเลซวนอาเนเนาะยุคกะเลเวซวนอาเนยุคซวนอาเนสิกซวนอารุตวยปิรออลุติลุตตาเรเนาะเอริลุติอลุติลุตไดลุตไดเอริอลุเทกซวนอาริถั่วๆลาบาเรเนาะอลุลุไดซวนอาถั่วเตเอริตะโบกเนาะรูปติติชาจาติยาติเฉกกะอะเรยูยูปัญญาเมียกะปี้ไหนเนปัญญาหมอบะอะเรพยาศีมาปี้เนอะอะเรนสิ่งเนกูเนกูด้วยอยู่อลุลุจาลุเตะคามาเอริอลุจองถั่วปอลาเรซวนอาชีวาเรอลุซวนอาอลุลุลุถั่วปอลาเรซวนอาเอรอเอริฮาโกอลุโกเรกัมมะลุปาลีลุขอเรเนาะอลุโกกัมมะลุปาลีลุขอรอเอริกัมมะเนี่ยด้วยอยู่ถั่วปอลาเรซวนอาโกกัมมะตัตติลุปาลีลุขอเรเนาะเอริกัมมะตัตติเหรติขันธากะติยุคตินันติขันธากะปุถุเอปิโรอลุลุลุถั่วละเรสวนอาริเนาะเอริสวนอาริหาเรเนาะปุลุเสเฉิงมาเลยเวตุกิสสาวตุสังยัปปิเรปิโรตุรุก็เลยเวติสวนอาริหาติปุลุโตขันธามาเววิญญาณปิโรเกิดวนนี่เวเนาะเอริตภาวะก็รอพยัญชนะပြောมาติดาบาเรเนาะอกุศีมีเรปัญญาเมียเนี่ยที่เจ้าญาติมันติไหนนามเลยไหนได้รู้เนาะเออไอ้ล่ะหาเรารู้เยพญาชินเต
တင်ကြပေးတဲ့အခြေခံဓမ္မတဘာဝဓမ္မဆိုတာတဘာဝတရားနော်အဲ့ဒီမှာပါတယ်ဆိုလို့ကြည့်အခုယုတ်ခန္ဓာမှာယုတ်အလုတ်တွေလုနိုင်ဖို့အတွက်သွားအားရှိတယ်ထို့အတူနံခန္ဓာခေါ်တဲ့စိတ်မှာလည်းပဲအလုတ်တွေလုနိုင်ဖို့သွားအားရှိတယ်အဲ့တော့ယုတ်သောအာကိုခန္ဓာဤသောအာစိတ်သောအာပုတ္တွေပြီးအလုတ်တွေလုတ်တယ်အဲ့လိုအလုတ်လုတ်တဲ့အခါမှာတဲ့အလုတ်ကြောင့်ထွက်ပေါ်လာတဲ့သောအာကိုတော့ကံသောအာခေါ်တယ်အဲ့ဒီသောအာဟာလည်းပဲဒီခန္ဓာကိုဒီယုတ်နာနှစ်ပါးကိုပြန်ပြီးတော့ထောက်ပံ့နေတယ်တဲ့အဲ့ဒါဟာကျွန်တော်တို့ဒေသနာမှာဘုရားရှင်တင်ကြားပေးထားတဲ့ပညာရဲ့အခြေခံအချက်ပါအဲ့ဒါဟာဘာကိုပြောတာလဲဘဝနှင့်ပတ်သက်ပြီးဘဝအတိတ်တွေကိုပြည့်ပြည့်စုံစုံနဲ့သိလို့နားလည်လို့တဲ့ပုဂ္ဂိုလ်များဟာဒီအကြောင်းအရာများကိုသိထားဖို့လိုရဲ့ပါတယ်နော်ရုပ်ရှိတယ်ရုပ်သောအားရှိတယ်စိတ်ရှိတယ်စိတ်သောအားရှိတယ်အလုံးလုံးတယ်အလုံးသောအားထွက်တယ်အဲ့ဒီသောအားတွေဟာတဲ့စဉ်စဉ်မပြတ်လုံးလုံးနေလို့တဲ့အပေါ်နေတာရောဘဝဆိုတာဖြစ်ပေါ်နေတာเนาะဘဝဆိုတာဟာဘာတွေလုံလုံနော်ဇွမ်းအားပုံမျိုးလုံလုံတယ်ဘာဇွမ်းအားတွေလဲရုပ်ဇွမ်းအားပြီးတော့စိတ်ဇွမ်းအားပြီးတော့ကံဇွမ်းအားအဲ့တော့အဲ့ဒီကံဇွမ်းအားရဲ့အဓိပ္ပာယ်ပါထည့်သွင်းပြီးတွေ့နိုင်မှဒီတဘာဝတရားကိုနားလည်နိုင်ပါတယ်เนาะအဲအဲ့တော့ကျွန်တော်တို့လူလူကြီးတွေဒီအကြောင်းအရာတွေကိုနှလုံးသွင်းသိမြင်တဲ့အခါကျတော့ဟောဒီတဘာဝတရားတွေတဘာဝတရားတွေဆိုတာဟာကိုကိုယ်တိုင်သိနိုင်တဲ့အကြောင်းအရာတွေเนาะကိုကိုယ်တိုင်သိနိုင်တဲ့အကြောင်းအရာတွေကဘာတွေလို့ဟောကိုကိုယ်တိုင်ဒီလူဘဝကိုရခဲ့တဲ့ကဘဝကျင်အမိဖဆရာသမားများကသင်ကြားပေးထားတဲ့ပညာတွေမြုံများစွာကိုယ်ကိုယ်တိုင်တက်ရောက်ပြီးသင်ကြားခဲ့တဲ့ကျောင်းမီတက္ကသိုလ်ရပြီးပညာအဲ့ဒီပညာတွေဟာလည်းပဲတဘာဝအကြောင်းကိုလေ့လာထားတဲ့ပညာတွေမြောက်များစွာပါတယ်အဲ့ဒီပညာတွေဟာလည်းပဲအခုပြောတဲ့ဘုရားရှင်သင်ကြားပေးတဲ့ဓမ္မတဘာဝများကိုသိနိုင်နားလည်နိုင်သိဖို့အတွက်အထောက်အကူပြုပညာတွေဖြစ်တယ်အဲ့ဒီဟာကိုသိသိချာချာတဘောပေါက်အောင်ကျွန်တော်တို့စဉ်းစားဖို့ပါတဲ့နော်အဲ့ဒီမှာတဲ့ကျွန်တော်တို့ဒီဒီချာချာတဘောပေါက်ဖို့အချက်ကပါတယ်လို့ဆိုရှင်နဲ့အခုပြောရပါတယ်ဆွမ်းအားနော်အဲ့ဒီဆွမ်းအားဒီမှာတဲ့ရုပ်တဘောနဲ့ရှိနေတဲ့ဆွမ်းအားကိုရုပ်ဆွမ်းအား physical energy နော်အဲ့ဒီ physical energy ဆိုတဲ့ energy ကြီးက level တဲ့နော်သူပုံတန်တန်သူအနေထားနဲ့သူတဘောနဲ့သူပေါ်နေအဲ့ဒီ energy ဆိုတဲ့အခါကြီးကကျွန်တော်တို့သိထားပြီးအလင်းစွမ်းအားအပူစွမ်းအားဓာတုစွမ်းအားနော်စက်စွမ်းအားဒါတွေဟာ energy လို့ခေါ်တဲ့အခါလုံးနေဟုတ်ကဲ့အဲ့ဒါတွေကခုနကပြောတဲ့ light energy heat energy ပြီးတော့ chemical energy mechanical energy အဲ့ဒီ energy ကတကယ်အဟုတ်အလုံးလုံးနေကြတာနော်အဲ့ဒီရောတဲ့အဲ့ဒီမှာအရေးကြီးနေတဲ့အချက်ကဘာကိုပြောချင်တာလို့ဆိုတော့ကျွန်တော်တို့မှာတဲ့ရှိနေတဲ့ဘဝရဲ့အဓိပ္ပာယ်ကိုတပည့်တကယ်သဘောပေါက်ခြင်းလို့ရှိရင်တဲ့ဒီတဘာဝသွန်အားရအလုံးလုံးနေပုံကိုအကြောင်းအကျိုးဆက်ယူသိထားဖို့လိုပါတယ်နော်အဲ့တော့အဲ့ဒီလိုအချက်လက်တွေမှာတဲ့အခုကျွန်တော်တို့ဟောဒီယူဘက်ခန္ဓာကြီးเนาะယူဘက်ခန္ဓာကြီးကဘာလဲဆိုတော့ရှင်းနေတာအမှန်ပဲเนาะရှင်းနေခြင်းနဲ့ဘာနဲ့ဆက်တုံးဘဝနဲ့ဆက်ဘဝဆိုတာဘယ်ချိန်မှသာရှိကြလဲရှင်းခိုက်ရှင်းတုံးရှင်းသေးတာဖြင့်ဘာရှိကြလဲဘဝရှိတာเนาะရှင်းတုံးရှင်းသေးမှသာဖြင့်ဘဝရှိတာเนาะအဲ့တော့အဲ့ဒီဘဝဆိုတဲ့စကားလုံးကိုအခုအင်္ဂလိပ်လိုပြောတော့ life လို့ပြောရင်လည်းပြောဟုတ်လားနော်အဲ့တော့အဲ့ဒီမှာတဲ့အခုကျွန်တော်တို့စကားလုံးလေးတွေကိုတဲ့တစ်ခုစီတစ်ခုစီဆက်ဆက်ပြီးကြည့်ဖို့ကြတော့တဲ့အခုခေတ်ပညာတွေထွန်းကားနေတဲ့အခါမှာတဲ့ကျွန်တော်တို့နဲ့ပတ်သက်တဲ့ကျွန်တော်တို့ကိုယ်ခန္ဓာအကြောင်းနော်ခန္ဓာဝိဒပညာတဲ့ anatomy နော်နောက်ပြီးတော့အဲ့ဒီ
ဒီကုဋ္ဌာသားတွေအလုံးလုံးနေတဲ့အကြောင်းအရာဇီဝကမ္မပညာဟုတ်ကဲ့အဲ့ဒါကိုအင်္ဂလိပ်လိုခေါ်တော့ physiology ပါဟုတ်ကဲ့အဲ့တော့ဟောဒီအစကားလုံးကြီးကိုတိတိကျကျပိုင်ပိုင်ခြားခြားသိအောင်လုပ်ပါเนาะဒီမြန်မာလူပြန်လာတာလေးလည်းအလုံးကောင်းပါတယ်ဇီဝကမ္မပညာဟုတ်ကဲ့အဲ့ဒီဇီဝကမ္မပညာဆိုတာဟာတဲ့ဘာပြောတာလဲဆိုတော့physiology เนี่ยเนาะအဲ့တော့အဲ့ဒီ physiology ဆိုတဲ့ဇီဝကမ္မမှာဘာပါတော့ဇီဝကမ္မဆိုတဲ့သဘာဝအလုပ်လုပ်နေတာဟုတ်ကဲ့ဘာအလုပ်လုပ်နေတာသဘာဝအလုပ်လုပ်နေတာเนาะအဲ့ဒီအလုပ်ကိုเนาะအင်္ဂလိပ်လိုခေါ်တော့ function ခေါ်ပါတယ်เนาะပါဠိလိုခေါ်တော့သင်္ခါရလို့ခေါ်ပါတယ်เนาะအဲ့တော့အဲ့ဒီစကားအတန်းလေးကိုရှင်းကြည့်เนาะ physiological function ဟုတ်ကဲ့လား physiological function အဲ့ဒါကိုခေါ်လို့ဇီဝကမ္မသင်္ခါရဟုတ်ကဲ့အဲ့ဒီဇီဝကမ္မသင်္ခါရဆိုတာဘယ်လိုလုံးလုံးနေတာတော့စဉ်ဆက်မပြလုံးလုံးနေပါတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီဟာကိုစဉ်ဆက်မပြတ်ဆိုတာလေးကို continuity เนาะအဲ့တော့ physical and physiological function continuity of physiological function ဟုတ်ကဲ့အဲ့ဒီကလည်းမြေတည်ချက်မှာ continuity of physiological function အဲ့ဒါကိုပါဠိလိုခေါ်တော့ပါတယ်ဇီဝကမ္မသင်္ခါရတန္တတိ continuity ဘယ်လိုခေါ်လဲတန္တတိဇီဝကမ္မဟုတ်ကဲ့ဇီဝကမ္မနော်သင်္ခါရတန္တတိဟုတ်ပြီနော်အဲ့ဒီစကားလုံးလေးရပါပြီနော်ဇီဝကမ္မသင်္ခါရတန္တတိနော်အဲ့ဒီဟာလေးဟာဘာလို့ဇီဝကမ္မသင်္ခါရတန္တတိဒီဝင်လင်းဘဝဟုတ်ကဲ့နော်အဲ့ဒါကိုပဲဒီအင်္ဂလိပ်လိုပြောတော့ပါတယ် physiological function continuous or continuity of physiological function is life ဟုတ်ကဲ့အဲ့ဒါလေးတွေဟာတိတိကျကျသဘောပေါက်အောင်စဉ်းစားရမယ်အခြေခံစကားလုံးများဒီ definition ခေါ်တဲ့အခြေခံတပတ်စကားလုံးလေးတွေကိုပိုင်ပိုင်နဲ့နဲ့ဂိုင်းထားမှဒေသနာဝါစကားကိုနားလည်မှာဟုတ်ပါဘူးဒေသနာဝါစကားကအခုပြောတာတော့အခုရှိနေတဲ့ဝက်ခဏဟုတ်လားအလုံးလုံးနေတာဘာခေါ်လဲဇီဝကမ္မဟုတ်ကဲ့သင်္ခါရသူကပဲလုံးလုံးနေတော့တန်တပီအနေနဲ့စဉ်းစားမပြအလုံးလုံးနေတာဟုတ်ပါလားအဲ့ဒီစင်တမပြအလုံးလုံးလေးလို့ဘာဖြစ်နေတာလဲရှင်းနာရှင်းနာလေးကိုပဲဘာခေါ်တာလဲဘဝပါเนาะအဲ့ဒီလို့ပြောနေတာဘာကိုပြောတာလို့လုံးရဲ့တော့နှစ်ပေါင်း2500ကျော်ကသမတ်သမုဒ္ဒရာသင်ပြီးတော့စကားလုံးကြီးအသေးပဲကိုအခုခေတ်ပညာသင်ထားတဲ့လူကြီးရဲ့ဉာဏ်နဲ့ဆက်ဆက်ယူစဉ်းစားနိုင်အောင်ဒီစကားလုံးနှလုံးကိုတွေ့ဖက်ပြဟုတ်ကဲ့အင်္ဂလိပ်လိုပြောရင်ပါတယ် continuity of physiological function ကျွန်တော်တို့တကားနဲ့ပြောလို့ရှိရင်ပါတယ်ဇီဝကမ္မသင်္ခါရတန္တတိဟုတ်ကဲ့အဲ့ဒါကိုပဲပြောတာဘဝဟုတ်ကဲ့အဲ့တော့အဲ့ဒီဘဝဆိုတော့တကားဤအတိတ်ပဲကိုသဘောပေါက်အောင်စဉ်းစားဖို့ဆိုရင်ဒီလိုအခြေခံကြက်ကြသဘာဝပညာကိုဂိုင်ပြီးမှပြောလို့ရဟုတ်ကဲ့အဲ့တော့သဘာဝပညာသဘာဝပညာဆိုတာဒီနာမပါရလေးပဲပါတယ်သဘာဝပညာအခုခေတ်ကသင်နေတဲ့ဟာလည်းပါတယ်နော်သဘာဝပညာဒီနှစ်ခုကိုတည်တည်ကြာကြာစစ်စစ်ပြလို့ရှိရင်ဒေသနာမှာပါဝင်တဲ့စကားလုံးရဲ့အဓိပ္ပာယ်ကိုလည်းပဲပိုင်ပိုင်ခြားခြားပြပြတာတာသိလာမယ်အဲ့တော့ဘဝဘဝလို့သုံးနှုတ်နေတဲ့စကားလုံးဟာဒီဒေသနာမှာပိုင်ခြားပြပေါ်ပြတဲ့စကားနဲ့အခုခေတ်ကပြောတဲ့စကားနဲ့နှစ်ခုပါလို့ကတော့တည်တည်ကြာကြာခက်ကြီးဟုတ်ကဲ့အဲဒီဟာ physiological function continuity of physiological function this is life ဟုတ်ပါလား
solid food, liquid food.
ာလဲပဲပါတယ်ထောက်ပံ့နေတယ်အကိုင်းတော့ဘူးဟုတ်ကဲ့လားနော်အဲအဲ့ဒီ3မျိုးက solid liquid gas ဆိုပြီး state 3မျိုးနဲ့ပါလုပ်နေတာအနာကိုရင်းကိုဝင်သွားပြီးတော့ထောက်ပံ့နေတာဟုတ်ကဲ့လားအဲ့အဲ့ဒီဟာတွေကသူတို့ရဲ့ဒီဇီဝကံမှတပါဝါနဲ့ပါလုပ်ကြတာနော်သွန်အားတွေထုတ်ပြီးတာအစာတွေရရှိတဲ့သွန်အားနော်တောက်ထားတဲ့အည်ဓာတ်တွေရရှိတဲ့သွန်အားရှူသွင်းလိုက်တဲ့လေဓာတ်တွေရရှိတဲ့သွန်အားအဲ့ဒီသွန်အားတွေဟာတဲ့နော်ဒီယူဘက်ခန္ဓာတွေမှာရှိနေတယ်ပါတယ်နော်ကုဋ္ဌာတခေါ်တဲ့ organism organia ပါလုပ်ပြီးတာပြောင်းလဲပြီးတာဟုတ်ကဲ့ပြောင်းလဲပြီးတော့ဘာဖြစ်သွားလဲခန္ဓာကိုယ်သွန်အားဖြစ်သွားတယ်ဟုတ်ကဲ့အဲ့ဒီဟာကိုဒီကြသင်္သာရအဲ့ဒါလေးကိုအခုခေနားလဲအောင်သုံးနေစကားလုံးတွေကဘာခေါ်လို့လဲ biotic energy ဟုတ်ကဲ့ဘယ်လိုခေါ်လိုက်ပြန် biotic energy ဟုတ်ကဲ့အဲ့ဒီသဘောလေးပြီးပြတော့ပေါက်ဖို့ပါလေနော်အဲ့ဒီ biotic energy ဟာဘယ်လာတာတုန်းအပြင်လောကကနိမျိုးမျိုးနဲ့ဒီဘက်ခန္ဓာတွေကိုဝင်လာတာเนาะဝင်လာပြီးတော့มาအဲ့ဒီ biotic energy ဖြစ်နေပါလိမ့်ကြတော့ဒီဘက်ခန္ဓာကိုထောက်ပံ့တာအဲ့လိုထောက်ပံ့နေလို့ပါလိမ့်ကြတော့ရှင်းနေတာလေရှင်းနေလို့ပါရှင်းနေတော့ဘဝရှိရပါဟုတ်ပါလားအဲ့ဒီအကြောင်းအရာတွေဟာတဲ့အခုမိမိတို့ရဲ့ဉာဏ်နဲ့စဉ်းစားနိုင်စဉ်းညစ်နိုင်တဲ့တဘာဝတရားတွေနော်အဲ့တော့အဲ့ဒီလူပညာနဲ့စဉ်းရင်လူစဉ်းရင်ဒီဒေသနာဤအထိပ်ပဲကိုပြပြသားသားပိုင်ပိုင်ချာချာမိမိဉာဏ်နဲ့သိရှိနိုင်ပါလေနော်အဲ့ဒီမှာအဲ့ဒီတော့ဒီဟာတွေကိုပြောလို့စဉ်းရင်ဒီခန္ဓာကိုယ်ကြီးရလဲယုတ်တရားပါဟုတ်တယ်မဟုတ်လားခန္ဓာကိုယ်ကြီးရလဲပါတယ်ယုတ်တရားပါအခုပြောနေတဲ့အပြင်ကဝင်လာခဲ့တဲ့အလင်းအားပြောပါရစေအပူအားနော်သူတို့လည်းပါတယ်ယုတ်ကြည်ထုတ်လူရဲ့အစာတွေကလည်းပါတယ်ယုတ်ကြည်တောက်တဲ့ကော်ဖီလေးပဲရတယ်ယုတ်ကြည်နောက်ပြီးတော့ပါတယ်ရှူရလေးရတယ်ယုတ်ကြည်ဟောပါလားအဲ့တော့အဲ့ဒီမှာနှလုံးသွင်းမှုဒေသနာကပြောပြတာကအတွင်းမှာရှိတဲ့ယုတ်တရားများဘုရားကပါတယ်ယုဘခန္ဓာအတွင်းမှာရှိတော့ယုသောအာနိယုတ်တံများဟုတ်ကဲ့အဲ့ဒါကိုစဉ်းစားပြီးတော့ပါတယ်အပြင်းမှာရှိတော့ယုတ်တရားများနဲ့ယုသောအာများအကြောင်းကိုလည်းစဉ်းစားဟုတ်ကဲ့အဲ့ဒီမှာတဲ့သဘောပေါက်နားလည်ရအောင်အခုအကြောင်းရတယ်နော်အခုရှိနေတဲ့ပညာတွေကတည်တည်ကြာကြာဒီလိုဆက်သွယ်နေတဲ့ဘောကိုရှင်းပြပါတယ်နော်အဲ့တော့အခုကျွန်တော်တို့သိထားပြီလားပါဒီခန္ဓာကိုယ်ရဲ့ကိုယ်ရဲ့အဆိုင်ခဲဖြစ်တဲ့အစာတွေအလုပ်လို့နေစားရတဲ့အစာတွေအဲ့ဒီအစာတွေရဲ့မှာပါလာတဲ့ပစ္စည်းတွေပါတယ်လို့ဆိုတော့ကြံအားဖြင့်ကျွန်တော်တို့ပြောပါတယ်ကစီတက်ကာဘိုဟိုက်ဒရိတ်နော်အဝိရောပါတယ်အပါဒပရိုတင်းပြီးတော့ပါပါနဖက်စီပါเนาะတပြင်းလေးပဲဗိုက်တာမင်စီပါဟုတ်ကဲ့အဲ့တော့အဲ့ဒီအစာတွေဟာသူတို့ကပါတယ်လို့ပြချာစင်တာပါတယ်ယုတ်တရားအဲ့ဒီယုတ်တရားဆိုတဲ့ထမင်းဟင်းအပါငါเนาะအဲ့ဒီတပါဝါရီကပကံနဲ့မရှိနေလို့ကသူတို့ယုတ်တရားတွေပဲမလားသူတို့ဟာတက်ရှိလားတက်မဲ့လားအဲ့ဒီချက်ကိုပြည်ချာနားလဲအောင်စဉ်းစားပကံနဲ့ထင်တာကအစာရရပါလိမ့်မယ်တက်မဲ့ပြီးသူတို့ကိုခန္ဓာကိုယ်ရဲ့မှာသာဒီပစ္စကထဲပြီးဝါလိုက်ဝါပြီးတော့ဒီခန္ဓာကိုယ်ကရှိတဲ့ကိရိယာတွေနဲ့အစာအိမ်ဥပ္ပိဥမာတွေနဲ့ပါတယ်အတွင်းကထွက်နေတဲ့ဓာတ်ရည်တွေပြူပြင်းတာလေဟုတ်ကဲ့ပြူပြင်းတော့တဲ့အဆင်ကပြောင်းသွားတယ်ဒီအသက်မဲ့ဓာတ်ပင်
ဒီပြင်တရားကလည်းလုံတာပေါ့ဘူးတွင်းလိုက်တယ်ပါတယ်နော်က
carbohydrate protein ni bari nya ri akong lu hakwa la thae lai ka de ya tu ba ne tu a sin zat ka wa saliva thae pi ai le ya ni pi lo tu ye chemical enzyme ni a lu lu de pi lo di chi ni de a sa ai nga tu ba lu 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 de u le nga tu ba lu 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 hakwa la ai ma chi ni khanda ko a twet de ba de lu dai yi ri ga chi nye ni lo a sa ko ozat dat phi au thauk de kaisa hakwa la ไอ้ order that ผิดละတော့มาไอ้ order that ดีกูคลาสสิกทุกทีทุกทียောက်ออกปูไปได้ไอ้นี่มาชื่อนี่แหละป่ะเนี่ยไบโอติกซิสเต็มอะก็ไอ้นี่ไบโอติกซิสเต็มสุดเลยหาอุสินาไลท์ออกตูรู้หาธีธาตุวีระปัจจัยเนี่ยอลุลุนี่ล่ะတော့อ่ําไม่ตลอดบากว่าลิติป่ะตัวเรา living state ဆိုတာကိုရောက်အောင်ပို့ပြီးထားတာတဲ့ဟုတ်ကဲ့အဲ့ဒီမှာမှာဒီရှိနေတဲ့သိပ္ပံပညာများပြောပြနိုင်တဲ့အဆင့်ကဟောဒီအထိတော့ပြောလို့ရတယ်အဲ့ဒီမှာ change of state from the dead matter to the living state မရှိဘူးလားအဲ့ဒီမှာဘာပါတယ်လဲကမ္မတတိ Aga era habare paso are kamma tatti kanso a era kamma tatti suke kanso a ha are pelau jahadale eri lu living se phi a ne aku chi ni ye ลูโลดิซอกดาเรอิเล็กทริคอลแมชชีนเนี่ยเอากระหม่อมดิแมชชีนเนี่ยลูโลดดาเรเซ็ตเนี่ยก็มาเจอดิวิ่งเซ็ตเนี่ยเอาลูกแมงออร์แกนิกมาออร์แกนิกตัวถ้ากลับมาปากตัวออร์แกนิกมาออร์แกนิกตัวอ่ะเอาได้หมดละตัวออร์แกนิกเนี่ยเอาบาปาละกามาเนนาจี ehi asenti aung ne na le yin me kamma tatti i a chao mo sin la bu a chi ngam pinya ya ba bi hok ka a yei chi ne ba chao no kamma tatti si le thu ra kamma tatti phe pu a lu lu de su ra ko na le bu a twe de a yei chi de a che ba ga ba bu pyaung na no enanimi metta tu enimi metta aga living self phi aw lou pi ra eri ja no ma re living self phi la wi so yin eri kala pa li de khu no si wi ta kala pa li de khu ma ko a tu a ba re no at te si mi ရောပါရှိမီဘဝရှိမီဟုတ်ကဲ့ကလစီတခုတခုမှာကိုပါရှိမီတက်ရှိမီဘဝရှိမီဟုတ်ကဲ့အဲ့တော့တခါထပ်ပြီးပါပြောတော့ဘဝရှိမီနဲ့ဘဝတခုကြီးအစနဲ့အဆုံးဟုတ်ကဲ့ရှိတယ်ဟုတ်ကဲ့အဲ့ဒါကိုပါပြောတော့ life span ဒီဘောကကလာစီတစ်ခုနဲ့တစ်ခုပါတယ်နော်ဘောဟာကျင်မတူဘူးအသက်အပိုင်းချခြင်းနဲ့မတူဘူးလုပ်ငန်းတာဝန်ကျင်နဲ့မတူဘူးเนาะအဲအဲ့ဒီသဘောလေးတွေဟာတကယ်စဉ်းစားရမယ်အချက်တွေအဲ့ဒါတွေဟာတကယ်ပြောရပါတယ်နော် operator ဆိုတဲ့မှာ main operator ကပြုတယ်နော်ကာမ energy အချာချာ energy ထောက်ပံ့ပေးတော်လည်းပဲဒီလိုလီဗင်ဆယ်ဖြစ်လာဖို့အတွက်ကတော့ကမ္မတတိပါမဖြစ်ပါတယ်เนาะအဲအဲ့ဒီအကြောင်းအရာတွေဟာတိဒေသနာကမစင်းစားနိုင်မစင်းညင်နိုင်လူမသိတဲ့အကြောင်းအရာတွေကိုပြောနေတာပေါ့ကွန်းသိနိုင်နားလည်နိုင်တဲ့အကြောင်းအရာကိုပြောတာဟုတ်ကဲ့အခုခေတ်ပညာ
အဲ့ဒီအလင်းသွားအ
abu so ari ha pare kaba ji de khu lo ne au apoe ji ne lou pi ra hau la ero eri apoe ji u ba ko lo khanda ha ba pa khanda lo he ya ju pe khanda ha ba ti mi mi khanda ko de ma chi de ka de tein jo do kla si ya ba le lo isa da ju pe khanda era ri khu ne ri u ba lo ne ra Sinsen me pia atawa bang pini ra eri hagu we bakora no bua kova e hawa ra ero jono ru agu tia me jau nyaga mimi ma de ke sini re bua i e tei be mangu tibu su yin ne yubia ne pante yu ti e chiga de be ri gu tila ti yin ne bua ne pante de jau nyagu tai de mi aliyo zwa tapo bok ma ba Awala, era ha jono ru pia chin ting ja pi re pi nya ya i tri di di ta re. Awala, ta gu we ba pio ran di. Wipatana pi nya, ti pi nya ha ba pi nya re. Wipatana pi nya. Awala, e di wipatana pi nya re ma agu ba jang wu li la ni ra. Kaya i jang wu li ni re no, kaya wipatana pi nya. Apala era jono ru poa mya me a thong me so ke niya ma di adeibe ri ko paw ya aw me na le aw mi pinya nyang lu thong ywe sin sa ni le so yin ne ba lu ni da kaya nu patana bhavana ko poa mya le hau ka la ba ne poa mya la lo sain da mya pinya me poa mya ba le no era ni ha jano ru phya chin ga long ngai do ni paw 2500 jo ga pi ge de pinya amui mya phit par le no di pinya amui mya ko sanit ya tong pyu pi lo phya pi de di tabawa pinya mya ha mimi ko twe mimi ko bwa ni pat pa ywe mangkan do amye mangkan do ati ya aung mimi ko ko rai chu da ya ma ba Yudhara ka paduwa matem mepi hai mao Yudhara yunghe no Mimi kurai ne yudhaya Yudhara pane yudhaya mami Sinza sinye nai no pinya a No Hei sinza sinye nai ne pinya a ka Paya ma no Mangka no bhududa pinya ya ma Hawa Eri jaro ma pake no Pawa ne patpeto tapawa Mangu tiga Hawa Ero pawa ami babi lari, tele mama, kita sudah lari, apa? Ero ami mana mama ero, adui mana? Ami mana aku tamati di kawale, adui mana aku pakol, tamati kah pakawale dah, aci gamelin bawa, ero jenaruh dulu ini, aku dulu jadung jagai. Mimiru ye poa, mimiru ye jauh mu pia sien pire ni ne, no? Sien ye naing tung dan naing biro poa, sien ye ni le miao, yudha naing java di. Continuity of physiological functions ile pili wa wa definition te be ke awal ti ada we form ya tin ni ba now the guard da ma le biotic energy so bi da tong lai de twet le so na ni ne chin da ma na pe ai the ma hello ke bo da ga ne physiology wo jiwa kama jiwa so le ga ne Adibre pian tha de adong chong ha go na ho ka le san da ba di chana lo di nervous system ma autonomic nervous system wo le se ya jiwa kama ta jo so bi lo ai ma le jiwa kama ta jo so le jiwa so le saka ne tong tha ba da so autonomic nervous system na da da chana lo di khit pinya ya da
autonomic tua tu phit da ba so ya without the external force control mode ba ne tua tu internal function phit da ha automaticity autonomic phit da ai automatic ba le automation ne jiwa ne u lo ko ma le ya na ba na da ne jiwa ne pyan lai le shin sat sat da bahwa karma tadjara tadjara karma tadi jauh no ti thai no dewe lo po wa ara mo po de mo po de lo shin ara automation ne jiwa ne sat pe lo sat da es la shin po da bi karena aku ngepatet dia fisiologi uli taro aku pion ni de nervous system jam no nervous system sure pare lo tadjo po ni tadjo po ku etung po ku la de autonomic nervous system biro pare lo modern na biro pare lo sensory na ri tung ku de ku ne de ku tu pe pi lu lu ni da no aje ji tu ma ro tu de autonomic nervous system autonomic nervous system sore tapawa a ne lou ni de a lou hok ka tapawa a ne a lou lou ni de di khana de hok ba la a di tapawa a a di automation ma yan ma chin ba phit da lo shin na automation yat yin di tuwa ma hok ka a di a check le wo sin na hok ka a di autonomic nervous system sura ha le be de lune doin ni da brain ne doin brain a si mi be ba le cells ne doin ni eri cell ye le ba le si wi da ka ba aba cell i ku ba le living cells ka ba na eri living cells i ba lu ni da u ba un bi yo lu lu ni da lu lu te te ma ba ba le system ba le aba any system ni de khu lo ma ba le ka lo tu ye upari ta ne lo lo ni la ba chi ne lo chi hok ka any lo niya ma khon any tu niya ma dai tu a lo lo ba any ha ba khon genetic lo ji jin se ya a lo lo ni ya any genetic lo dai behave lo de khara bo a lo lo ni la hok ka ไอ้ niyama อกูเปล่าเลยจะเอาเนี่ยดูว่าปานี่ล่ะเทศนาก็ไอ้เจเนติกโลกะทุกข์ตุไม่ตุยไม่ขวาทุกข์อุริตาได้ทุกข์ลงไหนเอาตัวถับบักนี่นะกรรมตัดที่สอนถับบักมาเลยเอากับไอ้กรรมตัดที่ยัดดันเนี่ยได้ไงเนี่ยออโตเมชั่นมาเพลินยามมายัดดันเนี่ยได้ไงป่ะที่วิ่งไปเลยชมยิงเนี่ยป่ะ เราสรุปได้ว่าอกุเขมาชินิเวอตุนุเมียเจตนามาปาเรอตุนุเมียอธุรพิญปาเรชินจินสุเรตปาวะติยะชินจินสุระบาลุเนาะโออกุกรีตะเตญโยโลคลาสิรูปูบ้องส่งยัดดีโลชินาตะคูเรอลุลุกะมะปุ๊กุเรชินมุตะโบเลยะปาเร continuous supply of external energy to the biotic energy and then they are functioning properly continuity tura connected to physiological function continuity of physiological function is nothing but life ကိုဖီဇီယိုလော်ဂျီဆိုတဲ့တကားလုံးကတော့ပါတယ်နာဗတ်စစ်စနဲ့ဘရိန်းဖန်ရှင်နဲ့ပါသွားတာပဲဟုတ်တယ်မဟုတ်လားအဲ့တော့ဆိုလိုတာကပြောတော့အသေးစိတ်ကတော့လေဒါပညာရှင်ကြီးရဲ့အလုပ်တဲ့ဟုတ်ကဲ့သူပညာနဲ့သူပြောနေကြအဲ့ဒီကိစ္စတွေဟာပဲမင်းကလည်းမပြောလို့မရဘူးမင်းပြန်ချက်မဆက်ရဘူးဘာလို့လဲဆိုတော့အတိတ်ပဲကြည်ကြည်ဝုန်းဝုန်းပြောရမယ်အကြောင်းအရာကြီးရှိနေသေးတယ်ဟုတ်ကဲ
dan functioning aku lah paling nyeran elung-elung ni ah hari-hari elung-elung ni nak bari api nang suang hari apa hidup
tadi ne pareng izada yuba tadi lu dua peyui aku adewe ponal bahwa adewe ku poni dapa apa we all physical logical fashion but that we all kami tiga tadi tami ya check the change of dead state to life state is controlled by gamma tadi lu yongji lai ba le ai ma di di lo myo tabawa aman tia le wo ti shi chin ya aman de ke ti myin chin di lo aman ti myin chin ne lu ri ya atat shin daw mae so lo shin da di life ma if we can apply it every day da so lo shin di ko re twet a myan na kaung mae lo le yongji ba le naw ta khu swe mae chin da a lo di lu ri ya ko ma ho a lo shi ni lo shin ko ye di sait ma ba ma တဲ့အလုတ်ကလည်းဘာမှမရှိဘူးပေါ့နော်ဒါပေမဲ့တကယ်အဲ့အလုတ်မရှိတဲ့အခါကျရင်ဟိုတွေးဒီတွေးတွေးတတ်မိရဲ့ဒီလိုအချိန်မှာဆရာကြီးတင်ထားတဲ့ဒီကာယ ानु ပတ္တနာနဲ့ပတ်သက်ပြီးအဲ့ဒီကုထာတာတွေကိုအများနဲ့ဒီလိုစင်ကျင်နေမယ်ဒီလိုဝင်လေထွက်လေကိုစင်ကျင်နေမယ်ဆိုလို့ရှိရင်ဒါကိုလည်းပဲဝိပဿနာလို့ပဲခေါ်ပါလားရှင်ဟုတ်ဝိပဿနာဆိုတဲ့စကားလို့နော်အလွန်အရာကြီးပါတယ်နော်ဘာဖြစ်လို့လို့ဝိပဿနာဆိုတာတဘာဝတရားများကိုထိုးလွှင်း၍နည်းနည်းဆိုင်ဆိုင်စဉ်းကျင်တဲ့အလုပ်ကိုဝိပဿနာဟုတ်ကဲ့အဲ့တော့တဘာဝတရားများကိုနည်းနည်းဆိုင်ဆိုင်သိအောင်လုပ်ပြီးတော့မှအဲ့ဒါကိုဘာလို့တော့ထပ်စဉ်းပြီးစဉ်းစားတာဟုတ်ကဲ့အဲ့တော့အခုပြောတဲ့အကြောင်းများတွေမှာအတိအကျဆုံးတော့ပါတယ်ဝင်လေထွက်လေဟုတ်ပါလားဝင်လေထွက်လေလေဟုတ်လေဝင်နေထွက်နေတာကိုသိပါတယ်ဆိုတော့အခုပညာရှင်တွေပြောလိုက်တော့ဒီဝင်လေထွက်လေလေးရဲ့လုပ်ငန်းတော့နော်ဘယ်လိုကြီးတယ်ဆိုတာသိရတယ်အခုခရီးတဲ့ဒီလိုတော့ပါတယ်ကလစီအဲ့ဒီကလစီကိုဆဲလေးဆဲရပါရမှာတယ်အောက်ဆီဂျင်ရမှာအောက်ဆီဂျင်ရမှာပါဖြစ်တယ်ရှင်ဟာဟုတ်ကဲ့အဲ့ဒါမှဆဲရနေထားလိုက်လို့ဟုတ်ကဲ့ဒီအောက်ဆီဂျင်ရမှရှင်နေရှင်မကာယတဝန်ကိုထမ်းနိုင်တဲ့သူရဲ့နေရာမှာ brain cell ဒီရှိနေတဲ့ flesh cell နဲ့မတူဘူးဟုတ်ကဲ့အသားဆဲရတခုဒီကူရတူလို့ရင်ရင်သိကိစ္စမရှိဘူး brain cell ရလိုက်တဲ့နေ့ပြန်နေပါဖြစ်တော့အာ function ဆိုတဲ့အလုပ်ကဖြစ်သွားတော့အဲ့တော့သူတို့ရဲ့အနေထားလိုက်သူကတော့အခုရှိနေတဲ့နှလုံး heart tissue cell သူတို့ရလိုက်တာနဲ့တော့ဆိုင်နေ heart ကရသွားမယ်ဟုတ်လားသူတို့အောက်ဆီဂျင်မရတာနဲ့သူတို့ချက်ချင်းရမယ် nutrient မရတာနဲ့ရဒါရီအခုပြောနေတဲ့တဘာဝပညာတွေတို့တော့အဲ့ဒီတဘာဝပညာတွေအဟုတ်လုံးလုံးနေတာတွေကိုတဲ့နှလုံးသွင်းနေရင်အဲ့ဒီနှလုံးသွင်းတဲ့စဉ်းရင်းနဲ့အလုပ်ပြီးဝင်နေဘာခေါ်တာတော့ဝိပဿနာအလုပ်ဟုတ်ကဲ့အဲ့ဒါဟာဗာနဲ့ပြုတ်တာတော့စိတ်ဓမ္မယပညာနဲ့ဝိပဿနာကိုပွားများခြင်းဟုတ်ကဲ့ဗာနဲ့ပွားများတာစိတ်ဓမ္မယပညာဗာနဲ့တွေးတော်စဉ်းရင်တော်ပညာနဲ့တဘာဝအကြောင်းကိုစဉ်းရင်ခြင်းဟုတ်ကဲ့အဲ့ဒီလို့ပါတဲ့အလွန်လေအရေးကြီးပါတယ်အထောက်ပံ့လေအများကြီးပေးပါတယ်အဲ့တော့သိရမယ့်အချက်ကပါတယ်သူဟာနေတဲ့နေမြာကိုရဲ့ဘဝကိစ္စတွေလုပ်နေရတာအများကြီးပဲသူတို့ဘယ်လိုပဲဖြစ်ဖြစ်အလတ်ချင်းလေးရှိပါတယ်ရှိတဲ့အလတ်ချင်းလေးမှာအချာအကျိုးမဲ့အကြောင်းအရာများကိုစဉ်းစားနိုင်မယ်အစတဘာဝပညာကိုထိထိမိမိစဉ်းစားနိုင်တယ်ဒါဖျားပြီးတဲ့အလုပ်ကိုလုပ်တာဟုတ်ကဲ့ဖျားခြင်းကဆုံးမခဲ့တာပါတယ်ဒီလူကိုမပြတ်လို့ပါเนาะအဲ့တော့အဲ့ဒီဟာဝိပဿနာဘာဝနာကိုသိတာမရပညာနဲ့ပွားများခြင်း contemplation ခေါ်တယ်ဟုတ်လားယူစီသူတို့ကဆောက်အောင်များမိသွားတယ် automation နဲ့ပတ်သက်ပြီးကျွန်တော်နားလည်သဘောပေါက်ပါတယ်ဒီစာကြီးတစ်ခုရနောက်တစ်ခုကဝိပဿနာပတ်သက်ဒီစာကြီးတစ်ခုပါ automation ဆိုတာကတော့ကျွန်တော်ဒီမှာကာမနဲ့ control လုပ်ရတယ်ဆိုတော့ကျွန်တော်ကတော့ကျွန်တော်ဘုရားမှာကျွန်တော်တွေ့ကြုံလာရတယ်တွေ့ကြုံလာတယ်ဆိုတော့
ဒီအော်တိုမေးရှင်းဆိုတဲ့ကိစ္စနံပါတ်တက်ပြီးတော့ဆိုကြတော့အရင်တလုံးကိုကျွန်တော်ကဆက်လာတယ်ဆက်လာတယ်မှာကွန်စတန့်ရီဗော်လူရှင်းရအောင်သူကကျွန်တော်ကလက်လူလက်မဆိုင်ဘူးသူလက်ကွန်ထရိုးလုပ်တော့ပဲနဲ့သူကျဟိုဆိုအစိတ်ပိုင်းထုတ်လဲကျွန်တော်ကွန်ထရိုးလုပ်လာတယ်အဲ့ဒါဘာခေါ်လဲဆိုရင်ကျွန်တော်ဂါဗနာခေါ်ပါတယ်ဒီဂါဗနာကဘယ်လိုလုပ်လို့လဲဆိုလို့ရှိရင်ဒီအင်ဂျင်
Ayo kontrol deh kama. Tua bahan cara lepas tu, tua ni jadi sepuh si, si wenek bawa ni jadi. Ayo ni ni piang biru tu tengah. Ayo ni jadi bahan tesurah si. Bima, flywheel ni kuna tu tesurah. Di flywheel ni leh ayo si. Tu ya am dia, apa dia leh awal jalan jalan. Di kalau revolution ni halu si tu apa dia dah. Ah, dia dah lusi apa jalan si tu kontrol ni. Revolution ni tu kan si bima jalan jalan ni tu revolution buat dia. Eri lu, ane lu dah lalu sih. Di flywheel machine ni, wheel di centrifugal force ni tu a control lu dah. Tu ni lu dah eh. Eri agak biasa lah sih. Di wheel kan ni biro energi jalan. Di energi ni work lu bawa. Eri ceno di mana? Ceno lu ya energi apa? Kami kita sih sih ni. Lu ceno eri lu kan? Kan zami dia. Ceno nale kan ceno sabtu lu biro. Kau senar apa? Tu ni lu dah eh. Ceno di kan nama le. Kami energi yang ni biro, betul. Jono luye di nervous system ni, alu tu a control ular ya, sebab jono nale awal dia coba. Ni cila, juga pada nampak tapi ada suni bahas, jono ada liu, nene liu ali, jono dia, jom lihat sila, nene aku apa biro, sila nene aku jono tinjau ni apa. Lo, juga pada nampak dia adu rasa balu dali, sila. Kau aku biar ni apa, juga pada nampak adu rasa balu dali, sahaja di lulu, di lukan, di lulu sila. Tadi saya itu tu nong, yang itu apa? Di mana kerja lor? Tuh balu ni lah lesu, tu boleh mah? Pertama tu jangan selipah macam tu, saya sabi jangan kena. Ada titi, upa dance, di sekapun lu, cikam dia jangan terlalu. Di jangan lu di mana balu tu kulu, era ni macam tu kena balas. Tadi mana dia tak balas? Ada sura, ngah sura sura, titi sura, yang jemu upa dance sura sura. Tadi tolong. Tapi kalau ada titik ubaran, yo on ni on, lo on ni solo, terpoisi bal. Itu ada zaman bal zaman. Kalau zaman ngamuk hulu sudah biasa dia korar, ngamuk yang bal. Ini mana ngamuk yang bal sudah biasa nak pola dia kacau. Jadi apa kalau mana kebawa tiari itu, di kebawa tiari lo lo ni lo tiup na, karena lo lo ni dia sudah kebawa ujung allah biro, tuah biro tuah niya bal. Niya dah kan, mana sih nak dia kacau. Jauh ya, nama yang orang saya ni, mahu di luar sana dari yang saya buat suni bawa. Ucapan suni ni lah. Di jauh bayi mah, tiada dia kacau. Jangan lupa hari tengah itu kota hari. Halu jangan tiada. Tiada itu, jangan negori ada di semua lembut pada bila jangan lah. The system main system, system main system. Kau mahu sih solusi min min suan min dah dia suan apa dah baca. Soal jahara belu, nana belu tu. Di ayam apa ucapan tiada tiada lah. Tiada itu di mana patut tiada solo. Jenuh karena ia degu ya, bahannya juga solusi. Di kerja di tasin cara, sejati telung pemirah. Kalau di sejati telung pemirah kerja, solat jom pemirah. Sejati tu lembu dulu ya. Jenuh karena ia le. Di hari ni tu lebat juga lulu ni lusa. Hello, bahau tu apa tu? Sabtu lulu solusi. Ngamu ngamu ibal eh, dari lulu ni le solai. Ati gua yang saya jenuh tu pemirah dulu yang. Air lu baca jenuh lor. Saya tu apa tu? Contemplation lu dekam. โอ้ร้านนี้สิจังพิจารณาจังพิจารณาไอ้ลูกที่พี่ลุยลุยเนี่ยจังโน้มาบ้านยาละเลยสูรุ่ยมาตีเลยงานนาเลยเลยงานจ้าเลยงานมีเงินสวัสดิ์มาบุเนี่ยสิยามีนะมีมีเปล่ามีมีมีนะโอ้แต่มาบุปรุมีนะเนี่ยสิมีนะจ้าเลยปรุจ้าเลยน้าจ้าเลยที่รู้ที่พี่ช่วยเนี่ยจังโน้มคอนเซ็ปต์ที่พี่เปล่ามีนะเอ้ยเปล่ามีนะไอ้เจ้าอาทิตย์จังโน้มรู้ยังอัดดาวอาทิตย์อารมณ์มันไม่ชอบเลยนะสับสิจูชินเนี่ยจังตัวนี้ Jom cuma air dua kan, jom lah. Jom air dua.
ဒီဖြည်းဖြည်းချင်းကျွန်တော်ဆက်စီကျူးချင်းနဲ့မက်တာဆက်စီကျူးချင်းနဲ့မက်တာနဲ့ကျွန်တော်တို့ရဲ့ဒီဟိုဓမ္မမိတ်ဆွေတွေလည်းဟိုပါပါလေဟိုဒီဖြစ်အောင်ကျွန်တော်ချွန်းညစ်တင်ပြခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ကိုယ်တွေတွေးခေါ်နေကျွန်တော်ရဲ့ဟိုပါပါဗျာစင်တမှုမှာအော်တိုနိုမစ်နာဗာစနစ်တမ်ကိုရဲ့အဖွဲ့ကြီးเนาะအဲ့ဒါကဒီထားပြီးသားအတိုင်းလေဒီအော်တိုနိုမစ်နာဗာစ
ဉာဏ်မျက်စိအမြင်အကောင်းလာတယ်ဟုတ်ကဲ့ဆင်ញင်မှများတော့ဗာတက်လာတယ်ဉာဏ်မျက်စိအမြင်အမြင်
akong lare nyam nyasi amin na de no akong la ro de ti mu swa a tet la de ti mu swa a u a kho ro wisa nyam ne hau ga wisa nyam ye san nyin pe ga ba le lo ma ti jin to bo wisa hau ga a lo aku lo de pinya mya ma ti ya de pu mu ri ma ai lo pinya ma tat do sin sa bu ko ayau sin nyin bu le ma ya sia hau ga အဲ့တော့အဲ့ဒီဟာပထမအဆင့်အနေနဲ့အဝိဇ္ဇာကိုတဲ့တုတ္တမယပညာနဲ့ဖယ်ပါတယ်ဟုတ်ကဲ့လားနောက်တစ်ဆင့်ပါတယ်နော်စိတ္တမယပညာနဲ့ဖယ်နောက်တစ်ဆင့်ပါတယ်နော်ဘာဝနာနဲ့ဖယ်ပါတယ်အဲ့ဒီအဝိဇ္ဇာကိုဝိဇ္ဇာအာနဲ့ဖယ်လို့ရှင်းရှင်းလင်းလင်းမြင်လာပြီဆိုတဲ့အခါကျတော့တဲ့ဘာပေါက်ရောက်လာတော့ဒီခန္ဓာကိုယ်ကြီးကို ရှင်အောင်လုပ်နေတာဒီဟာတွေကိုလုပ်နေတာငါလုပ်နေတာလို့ဆွဲခဲ့တယ်ပါတယ်နော်အဆွဲဆိုတဲ့ဘောငါလို့ဆိုတာဟာပါတယ်နော်အဆွဲသဘောတဘာဝတ္ထအာမဟုတ်ဘူးတဘာဝတ္ထအာကပါတယ်ဟောဒီရုပ်သွန်အာတွေသူ့အလုပ်နဲ့သူ့နတ်သွန်အာနဲ့တွဲပြီးတော့အလုပ်လုပ်နေတာဘယ်လိုလဲထောက်ပံ့ပေးတာလဲကံသွန်အာက ไอ้หลุซ้อนอาริอลุลุนี่โตที่บัวสุดาสิมีดาหรือติล่ะหรือชินเนี่ยบัวเนี่ยปัดแต่หลุงาก็บัวหลุเปโลนี้เนี่ยมาวนหยอกไปแล้วชินเยโหอลุไหนกูสุดากูเลยไปว่าเพชรตบอกปอกเตตบอกปอกดาวตัวก็เปล่าล่ะญาณน่ะเปล่าล่ะญาณอลิงก็เปล่าล่ะไอ้ญาณก็ปัญญาเนาะวิสัญญาหอบป่ะ ไอ้วิญญาณอาริก้าวมาเลยๆอัตตะอสวยอสวยบาเพิ่นโหลนี่ผิดไปเอ้อละจังมุรุดีหากูว่าเลยบ่เนาะทักขะตักกะปัวตะบาวะอมันได้ยุคขันธ์นั้นเยอลุกูเห็นล่ะยินงาอสวยอ่ะบาเพิ่นตะผีตะผีย่อมาบาเอ้อละอายิมันเจ็บบาเอ้อละจังมุรุดีภาวนาอลุดิโกยกยาบาเลยเนาะอาลุจุลาได้ยาบาเลย ตอนนี้เราจะสแตนเนอร์การปฏิบัติอานาปานะตัวธรรมทานบ่ไอ้อย่างเนี่ยเราเนี่ยเจนอนอ่ะที่วินิจฉัยที่ชูได้งาชูได้งาชักได้อัตถ์ชูมาชูได้ชื่อชูได้โหโพสิชื่อก็ทุบได้ส่วนเนี่ยน่ะเนี่ยเป็นดักขันทาไปแล้วที่ปัญญาญาณและออโตโนมีเรสปิเรชั่น เซ็นเตอร์ เออเนี่ยเมื่อกี้ออโตโนมัสเรสปิเรชั่นดาเวคอนโทรลลงไปแล้วเรสปิเรชั่นก็ลงได้เลยโหจังหวะขันอยู่ถ้าเอาไปมาแล้วเสียเต็มใจลงจากที่ชูชิ้นเทคนิคที่อาชูราหมอไปแล้วเนี่ยประกอบกับเพรสเชอร์จากวินิจฉัยที่เพียอะไรเสียหาโหตีตาได้คํามาพอตัวแล้วปอกแล้วโดยต่อแล้วอกุโลเวอภิญญาเอเนจีบ่ ว่าอย่างเดียวปัจจัยเอเนจีเนี่ยปัจจัยเอเนจีเนี่ยที่ออดที่ชีวิตอะสำหรับออโตโนมัสเรสปิเรชั่นได้เนี่ยเสร็จเนี่ยละก็ตัวตัวโอ้จันทร์เราเห็นว่าเห็นอะไรอะไรชีวิตอะเรสปิเรชั่นได้ชูดาไม่หกหูที่ปัจจัยจะไม่ชูเลยโดยอัตติโกเคลียร์ชานะเอาเรื่องนี้เราว่าอย่าว่าแค่จันทร์ดูเอา ตาตาตานัทธังโกนี่มีละเสร็จเย็นเน้นละนี่ยังคงอยู่อินเตอร์เน็ตเนี่ยบิสเนสเซ็นเตอร์มาทะเลนี่เหมียวเก็บเก็บยาสุนุโกนี่ปฐมาเก็บมาแล้วดูที่สุนุโกนี่ ญาติเองพอจารุโอเคตบาวะตมะญาติญาติญาติเลยเอาตบอกเอาเอาสุนุยจาเนาะเออจนเราดูดูดูดิปัญญาดิปัญญาสุราอ่ะปัญญาจริงอ่ะเต็มไปเลยตบาวะปัญญาไอ้ตบาวะปัญญาที่หาเลยเนาะที่หลุโลกมาสิมีเลยหลุดาดุชาภู tuisi tare pinyari ne no matu
ဘဝနဲ့ပတ်သက်ပြီးဘဝအတိတ်ဝေကိုပ
ဖြစ်တယ်အဲ့ဒီဟာကိုသိသိချာချာသဘောပေါက်အောင်ကျွန်တော်တို့စဉ်းစားဖို့ပါတယ်เนาะအဲ့ဒီမှာကျွန်တော်တို့ဒီချာချာသဘောပေါက်ဖို့အချက်ကပါတယ်လို့ဆိုလို့ရှိရင်အခုပြောရပါတယ်ဆွမ်းအားနော်အဲ့ဒီဆွမ်းအားဒီမှာလည်းရုပ်သဘောနဲ့ရှိနေတဲ့ဆွမ်းအားရုပ်ဆွမ်းအားဖစ်စကယ်အနာဂျီနော်အဲ့ဒီဖစ်စကယ်အနာဂျီဆိုတဲ့အနာဂျီကလည်းပဲတခုစီတခုစီဆက်စပ်ပြီးကြည့်ဖို့ကြတော့အခုခေတ်
English လို့ခေါ်တော့ function ခေါ်ပါတယ်နော်ပါဠိလို့ခေါ်တော့သင်္ခါရလို့ခေါ်ပါတယ်နော်အဲ့တော့အဲ့ဒီစကားအတန်လေးကိုရှင်းကြည့်နော် physiological function ဟုတ်ကဲ့ physiological function အဲ့ဒါဘာခေါ်လို့ဇီဝကမ္မသင်္ခါရဟုတ်ကဲ့အဲ့ဒီဇီဝကမ္မသင်္ခါရဆိုတာဘယ်လိုလုပ်လို့နေတာလို့စဉ်းစားမပြလုပ်လို့နေပါရဲ့ဟုတ်ကဲ့အဲ့တော့အဲ့ဒီဟာကိုစဉ်းစားမပြဆိုတာလေးကို continuity နော်အဲ့တော့ physical in the physiological function continuity of physiological function ဟုတ်ကဲ့အဲ့ဒီကလည်းမြေတေချာမှ continuity of physiological function အဲ့ဒါကိုပါဠိလိုခေါ်တော့ပါတယ်နော်ဇီဝကမ္မသင်္ခါရတန်တတိ continuity ကိုလည်းခေါ်တယ်တန်တတိဇီဝကမ္မဟုတ်ကဲ့ဇီဝကမ္မနော်သင်္ခါရတန်တတိဟုတ်ပြီနော်အဲ့ဒီစကားလုံးလေးရတယ်နော်ဇီဝကမ္မသင်္ခါရတန်တတိနော်အဲ့ဒီဟာလေးဟာဘာလို့ဇီဝကမ္မသင်္ခါရတန်တတိဒီဝင်လင်းဘဝဟုတ်ကဲ့နော်အဲ့ဒါကိုပဲဒီအင်္ဂလိပ်လိုပြောတော့ပါတယ် physiological function continuous or continuity of physiological function is life ဟုတ်ကဲ့အဲ့ဒါလေးတွေဟာတိတိကျကျသဘောပေါက်အောင်စဉ်းစားရမယ်အခြေခံစကားလုံးများဒီ definition ခေါ်တဲ့အခြေခံသဘောစကားလုံးလေးတွေကိုပိုင်ပိုင်နိုင်နိုင်ဂိုင်ထားမှဒေသနာပါစကားကိုနားလည်မှာဟုတ်ကဲ့ဒေသနာပါစကားကအခုပြောတာတော့အခုရှိနေတဲ့ဘက်ခံတာဟုတ်လားအလုံးလုံးနေတာဘာခေါ်လဲစီဝကမ္မဟုတ်ကဲ့သင်္ခါရသူကပဲလွလွလွနေတော့တန်တပီနေနေစဉ်းစားမပြအလုံးလုံးနေတာဟုတ်ပါလားအဲအဲ့ဒီစဉ်းစားမပြအလုံးလုံးနေလို့ဘာဖြစ်နေတာလဲရှင်းနာရှင်းနာလေးကိုပဲဗာခေါ်တာနော်ဘဝပါနော်အဲ့ဒီလိုပြောနေတာဘာကိုပြောတာလဲလုံးရဲ့တော့နှစ်ပေါင်း2500ကျော်ကသမ္မာသမ္ဗုဒ္ဓသင်ပြီးတော့စကားလုံးကြီးအဓိပ္ပာယ်ကိုအခုခေတ်ပညာသင်ထားတဲ့လူရဲ့ဉာဏ်နဲ့ဆက်ဆက်ယူစဉ်းစားနိုင်အောင်ဒီစကားလုံးနဲ့လုံးကိုတွဲဖက်ပြဟုတ်ကဲ့အင်္ဂလိပ်လိုပြောရင်ပါ continuity of physiological function ကျွန်တော်တို့စကားနဲ့ပြောလို့ရှိရင်ပါတယ်ဇီဝကမ္မသင်္ခါရတန်တတိဟုတ်ကဲ့အဲ့ဒါကိုပဲမပြောတော့ဘဝဟုတ်ကဲ့အဲ့တော့အဲ့ဒီဘဝဆိုတော့စကားဤအတိတ်ပဲကိုသဘောပေါက်အောင်စဉ်းစားဖို့ဆိုရင်ဒီလိုအခြေခံကြကြတဘာဝပညာကိုကင်ပြီးမှပြောလို့ရဟုတ်ကဲ့အဲ့တော့တဘာဝပညာတဘာဝပညာဆိုတာဟာဒေသနာမှာပါတာလေးပဲပါတယ်နော်တဘာဝပညာအခုခေတ်ကသင်နေတဲ့ဟာလည်းပါတယ်နော်တဘာဝပညာဒီနှစ်ခုကိုတည်တည်ကြာကြာဆက်ဆက်ပြလို့ရှိရင်ဒေသနာမှာပါဝင်တဲ့စကားလုံးရဲ့အတိတ်ပဲကိုလည်းပဲပိုင်းမှန်ချာချာပြပြတာတာတည်လာမယ်အဲ့တော့ဘဝဘဝလို့သုံးလုံးနေတဲ့စကားလုံးဟာဒီဒေသနာမှာပိုင်ချာပြတ်ပေါ်ပြတဲ့စကားနဲ့အခုခေတ်ကပြောတဲ့စကားနဲ့နှစ်ခုပါလို့ပြောတော့တိတိကျကျကတိဟုတ်ကဲ့အဲဒီဟာ physiological function continuity of physiological function this is life ဟုတ်ကဲ့အဲဒီတဘာဝကိုတိတိကျကျနှလုံးသွင်းတတ်တော့ပါတိလာတော့ဒီယူပက်ခန္ဓာယူပက်ခန္ဓာလို့ခေါ်နေရတယ်ခန္ဓာကိုယ်နဲ့ပတ်သက်၍အခြေခံသဘောကိုနှလုံးသွင်းမှုပညာဟုတ်ပါလားအဲ့တော့အဲ့ဒီ physiological function ကိုဒီချက်ပြန်ကြည့်ရမယ်ဟုတ်ကဲ့ပါတယ်နော်ဇီဝကမ္မသင်္ခါရဤအကြောင်းကိုဒီချက်ပြနှလုံးသွင်းရမယ်ဟုတ်ကဲ့အဲ့ဒီမှာဒီချက်ပြနှလုံးသွင်းမှုအကြောင်းညာဒီဒေသနာကပြောထားတဲ့အကြောင်းညာနဲ့ဒီကိပညာရပြောရဲအကြောင်းရ။ဟောဒီအကြောင်းရဒီသက်ရှိဆိုတဲ့တတ္တဝါနော်။သက်ရှိဆိုတဲ့တတ္တဝါတခုတယောက်ဒီအကြောင်းကိုဒေသနာကပြောတယ်လို့အားလုံးကိုချုပ်ညုံပြီးတော့လေပါတယ်နော်။ပြ
ဖြစ်သွားတယ်ဟုတ်ကဲ့အဲ့ဒီဟာကိုဒီ
Biotic energy. Biotic energy. Oxygen,
chemical change lepas. Ini lebih dari kacau, apa jalan? Tu ye biodi energy yang don. Agar, ini biodi energy ni di sel apa lu don? Lulu ni lah. Biodi energy ya lo sel di bahaya. Living cells. Agar.